Ladies and gentlemen, guys, my name is Wang Fuguru, and I'm from sandigura.org. ဒီနေ့ကနေအစားအမိတ်ဆွေကိုကျွန်တော်ကဘူစတရပ်အသုံးပြုပုံဒီတမ်ပလိတ်ဒီမှာဘူစတရပ်အသုံးပြုပုံပြရမယ်ကျွန်တော်တမ်ပလိတ်ရမလောက်လေမိတ်ဆွေမြင်တဲ့အတိုင်းပဲနော်ရုပ်နည်းနည်းဆိုနေအဲ့တော့ကျွန်တော်အစားအမိတ်ဘူစတရပ်အသုံးပြုပုံကြီးပြောမယ်ဘူစတရပ်ကျွန်တော်အသုံးပြုရတဲ့ပုံနဲ့အသုံးမျိုးရှိရယ်အသုံးမျိုးလုံးကျွန်တော်တင်ပေးမယ်ပထမတစ်ခုကတော့ CDN လို့ခေါ်တဲ့ Twitter boost တော့ကျွန်တော်ဘူစတရပ်ဆိုတာ Twitter boost တော့ပြောတာပါဒီမှာလဲကျွန်တော်ကဘူစတရပ်ရှိလို့မိတ်ဆွေမပြောနဲ့ဒီဘူစတရပ်ဆိုတာကျွန်တော်နာပဲစတင်လို့လိုအပ်တဲ့နာရပ်အပလီကေးရှင်းစတင်လို့လိုအပ်တဲ့ class တွေကိုလုပ်တင်လုပ်တဲ့ကောင်းเนาะအခုကျွန်တော်ပြောတဲ့ဒီဘူစတရကကျွန်တော် Twitter YouTube မှာကျွန်တော်တစ်ချက်ကြည့်လိုက်မယ်ဆိုရင်ဒါကျွန်တော်တို့သင်္ကန်းစာရအောင်တဲ့ဝက်ဘ်ဆိုက်တ်နော်အကုန်လုံးအပန်ရန်နေမှာဖြစ်တယ်ဘာလဲဆိုတော့ကျွန်တော်ရဲ့ It takes time to remember my password. Okay, my channel is just live. Okay, so channel I'm just playlist go to check it out. So I'm just to yeah, mga not so cool. It will be interesting, yeah, lah. No, interesting, yeah. That get a chulo log da. That get a second job. She, I'm some people do it. Oh, I think one high do it, but oh, the mabaw cheap high do it. But some people, some people. Okay, get. And oh, mala chulo yeah. ပြောင်ကြည့်ပေါ်ပြန်ကြိုက်တယ်ဆိုရင်ဝယ်ပေါ်ပြကြရမှာနဲ့ပြန်လာမရှိဘူးဒီဟာအခုခက်ကကျွန်တော်ကဟိုဘယ်လိုလဲဟိုဒိုင်နမစ်ဖြစ်တဲ့ခက်လေနော်လုံးဝဆုံးဖြတ်လို့ရတဲ့ဆရာရေတွေ့ကိုဆရာရေတွေ့ကိုမကြိုက်ဘူးမဝင်နဲ့ကြိုက်ရင်ဝယ်ပါရဲ့ခင်ဗျာအဲ့တော့ CDN in a chain, you look here. Max CDN booster.com. Do a link a Malawi integrity a party, you know? The only material, yeah, the DTV is all time, you know? A cool, yeah, not good, a booster in a cool, you know? And at Malawi, you know, the chain in PNM, you know? About, yeah, contact, yeah, home, yeah, so you know, Samina don't move, you don't move this out. So, hey, home up, you know, Malum letter, HEM and column five, so you're tap a check online,
ပြန်ကြော်ဒီမှာလာပြီးတော့တိုက်တယ်အောက်မှာလင့်လန်းချိတော့မယ်လင့်လန်းချိမယ်ဆိုတော့ကျွန်တော်ဒီနှစ်ခုလင့်ဒီလင့်နှစ်ခုကိုကူးလာခဲ့လိုက်မယ် copy ကူးပြီးတော့ကျွန်တော်လာပြီးတော့ paste ထားလိုက်မယ် paste ပြီးတော့ကျွန်တော်ဟဲ့ဒီ integrity ကိုတစ်ချက်ဖြတ်ထားမယ်ကျွန်တော်အဲ့ဒါအနည်းငယ်သုံးနေချင်မဟုတ်ပြီးတော့ cross engine ကကျတော့ anonymous ကိုလည်းဖြတ်ထားလိုက်မယ်နော်အဲ့လိုပဲဒီမှာလည်း cross engine anonymous ကိုဖြတ် integrity ကိုဖြတ်လိုက်မယ်ကျွန်တော် okay ဒီတိုင်းပဲချိန်ထားပါမယ်နော်အဲ့တော့ HTTPX Hyper Transport Protocol မှာ secure ဖြစ်သွားတယ်နော် Max CND Bootstrap bla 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 ဆိုတော့ဒီကနေ download လာမယ်ဆိုလည်းတွေ့ရနော်အဲ့ကောင်ရယ်ပြီးတော့ကျွန်တော်ကအဲ့မှာ script လည်းရှိတယ် script က Bootstrap ရဲ့ script ကိုကျွန်တော်ချိန်မယ်ပြီးရင်ကျွန်တော်ဒီ out တော့မယ် Bootstrap မှာပြီးရင်အဆုံးအားလို့ပဲကျွန်တော်ဒီ bla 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 တစ်ချက်ဖြတ်မယ်ရပြီနော် script ချိန်တယ်ပြီးတော့နောက်ထပ် script တစ်ခုလည်းချိန်ဖို့လိုတယ်အဲ့နောက်ထပ် script က jQuery ပေါ့ဗျာနော် jQuery အဲ့တော့ကျွန်တော်ကနောက်ပြီးတော့ jQuery လို့ထွက်လာ။အဲ့တော့ jQuery ကိုတစ်ချက်သွားပြီးရင် jQuery ကိုတစ်ချက်သွားပြီးတော့ကျွန်တော်က CDN နဲ့တူပင်ရရှာပါလေဆိုတော့CDN ကျွန်တော်မသိဘူးညမနိုင်ပြော jQuery CDN ဆိုပြီးတော့ code dot jQuery CDN နဲ့တွေ့ပြီးအဲ့ကိုတစ်ချက်ဝင်ပြီးတော့ကျွန်တော်ကသူ့ link ကတို့နေအဲ့မဟုတ်တယ်ဒီလိုတစ်ချက်သွားလိုက်ဒီ quarter serial ကဒီတော့လောက်ထားတဲ့တစ်ချက်ကြီးကတော့ hang on a sec ဒီ quarter code dot jquery.com နဲ့အဲ 3.1.0 ဆိုတော့ code dot jquery.com မှာကျွန်တော်အဲ့ကိုရောက်လာပြီနော်အဲ့မှာမှာကျွန်တော် uncompress 3.1အခုနောက်ဆုံး version က 3.1.1 နော် uncompress minify version ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့ဆို script ကဒီမှာဒီ script ကိုကျွန်တော်သုံးရမယ်နော်အဲ့ကျွန်တော်ဒီမှာ copy တစ်ချက်ကူလိုက်မယ် okay ကျွန်တော်လုပ်ခဲ့ပုံလေးပြန်ပြရမယ် uncompress version ရှိရင် minify version ရှိရင်အဲ့ကျွန်တော် minify version ကိုချိန်ချင်လဲဆိုဒိုင်းချိန်လို့ရတယ်နော် cdn node ကနေ code.jquery.com ကနေ okay အဲ့ကောင်ကျွန်တော်တစ်ချက်ယူရဲယူပြီးတော့ဒီမှာလာထည့်ထားလိုက်တယ်ဒီ quality ကကျွန်တော်ဟိုးစာရဲ့အပေါ်မှာနော်အဆုံးကပါလေဟို 3.1.1 တော့ခုနောက်ဆုံး version bootstrap ရဲ့အပေါ်မှာနော် quality ကဘာကြောင့်လဲဆိုတော့ bootstrap ကဟိုးစာတော့တုံးလို့နော် quality ကိုအသုံးပြုရတဲ့အတွက်ကျွန်တော်ဒီလိုထားပြီးနော်အဲ့တော့ script script xrc အားလုံး okay ဝိုင်းကျွန်တော်ဘာလုံးလိုက်လဲနှစ်ခုချိန်လိုက်တယ် number 1ကကျွန်တော်ဟိုးစာပါလေဒီ thing က option နဲ့နော်မထည့်လဲရထည့်လဲရအခုကျွန်တော် thing ရဲ့ bootstrap.min.css ချိန်တယ်အဲ့လိုပဲ script နှစ်ခုလည်းချိန်ထားရအဲ့တော့ bootstrap ချိန်မယ်တည်လားမတည်လားကျွန်တော်တည်တောင်းဘာလို့လုပ်မလဲဆိုတော့အဲ့မှာကျွန်တော် button လေးတစ်ခုတည်ဆောင်မယ် class ကို btm primary primary အဲ့လိုအလားဆင်လိုက်မယ်ပြီးတော့ my primary primary beauty ကိုဘာအမှုပြောလိုက်မယ်ပြီးရင်ရှိမှာကျွန်တော် div class ဆိုပြီး div class ဆိုပြီး cndin ရဲ့ container တစ်ခုတည်ဆောင်လိုက်မယ်အဲ့ဒီ container ထဲမှာကျွန်တော်ကကျွန်တော်လူရှင်းအောင်နည်းနည်းလုပ်တာမင်းစီမျက်စိရှုပ်ပါမှာဆိုလို့ okay container ကကျွန်တော်ဟိုဒါလေး pattern လေးအများကြီးကြင်နေတဲ့အတွက်ကြောင့်နောက်ထပ် div class row ကိုတည်ဆောင်လိုက်မယ်ဟို row ကိုတည်ဆောင်လိုက်မယ်အဲ့ row ကိုလည်းကျွန်တော်ဒီဟိုဥစားကိုအုပ်ထားမှာခဏအဲ့ container ထဲမှာ row ရှိရပေါ့ row ထဲမှာ button တစ်ခုရှိရပြီးရင်ကျွန်တော်ကအဲ့ကောင်ကိုလည်းနည်းနည်းဒီတိုင်းလေးချထားလိုက်မယ်မြင်သာအောင်ရတယ်အဲ့တော့ကျွန်တော် control s နဲ့စီမယ် left click လာဆန်းကြည့်မယ်အလုပ်ဖြစ်လာမှဖြစ်လာလို့ကျွန်တော်ဆိုင်မှာလက်တွေ့ဆမ်းမယ်ဆိုကျွန်တော်ဘာလုပ်ဖို့လိုလဲဆိုဘာလုပ်ဖို့မလုပ်စားမယ် enter ခေါ်ချလိုက်ဒါဆိုရင် my primary button နဲ့ primary button share လာကြည့်လိုက်မယ်ဆိုဒီမှာဒီမှာကျွန်တော်ချက်ပြရမယ် component အောင်သွားလိုက်ရင်အဲ့မှာကျွန်တော် button တွေကိုတစ်ချက်ကြည့်မယ်ဆိုရင်မျိုးဆိုတော့ button တွေကိုတွေ့ရမလဲဆိုတော့ primary ရဲ့ success ရဲ့ info ရဲ့ warning danger တွေ့ရတယ်မယ်ဥပမာကျွန်တော်ကဒီမှာ pdn class ကို primary လို့မပြောဘဲနဲ့ dng ရဲ့ danger လို့ပြောခဲ့မယ်ဆိုပြီးတော့အမှလာပြီးတော့ enter ခောက်ခဲ့မယ်ဆိုရင် danger button လေးရလိုက်မယ် okay အဲ့ဒါဆိုကျွန်တော်မစိုးလို့ပြောလို့ရတယ်မစိုးဆိုတော့ကျွန်တော်အစောက data တွေပဲလက်ခံပြီးတော့အလုပ်လုပ်ကြည့်မယ်ဒီမှာလာပြီးတော့ဘယ်လိုလဲဆိုတော့ h1 tag နဲ့name x ဆိုပြီးတော့ကျွန်တော်အစောက်ရတဲ့ data တွေပဲနော် $5 name ရယ် and count one country x ဆိုပြီးတော့ကျွန်တော်ရယ် $5 count one country ရယ်ပါဖြည့်ထုတ်မယ်ပြီးရင်ကျွန်တော် save ပြီးတော့ဒီမှာလာရင် head researcher ကြည့်လိုက်မယ်အဲ့ဒီစချာတင်အော်ဒီလိုရအောင်ဟောနော် okay အဲ့တော့ကျွန်တော် bootstrap ကိုလွယ်ဟိုအောင်မြင်မြင် integrate လုပ်ပြီးွားပြီဘယ်ထဲမှာကျွန်တော် website ထဲမှာသုံးရတာကအနည်းလေ content delivery network cdn နော်ဘယ်ကနေတွားယူရလဲ bootstrap ကနေပြီးတော့ဒီနှစ်ခုယူ link ကကြောက်ပါမှာ sorry
ချင်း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 နေတဲ့ getting bootstrap ကိုချက်သွားအင်းဒီကနေပြီးတော့အောက်မှာရှိတဲ့ link နှစ်ခုကိုယူခဲ့တယ်အဲ့နှစ်ခုကိုကျွန်တော်အပေါ်ကနေပြီးတော့တော့ title နဲ့အတူ load တင်လောက်ခိုင်းတယ်တွေ့မလား CSS ကိုကျတော့ JavaScript ကိုကျတော့ကျွန်တော် content တွေ load တင်လောက်ပြီးမှ JavaScript ကို load တင်လောက်ခိုင်းဖို့တော့အဲ့ရဒါ bootstrap JavaScript ကို body tag ရဲ့အပိတ်နားတွေမှာလာထည့်တယ်ဒီ body tag အပိတ်နားတွေမှာအဲ့ bootstrap JavaScript မှာထည့်ခင်ဘာလို့ထည့်ရလဲကျွန်တော်အဲ့ဒီ jQuery CDN အောင်သွားပြီးတော့ minify version ရဲ့link ကိုတွားယူရတယ်ယူပြီးတော့ add ကောင်းအောင်ကျွန်တော်ကဒီမှာလာထည့်ရ sorry ပဲကျွန်တော်လည်းရုံစရာဖြစ်သွားမှာဆောင်းအောင်ကွာအနေလချောင်းတကုံဆူ okay အဲ့တော့ဒါအောင်မြင်သွားတဲ့ကျွန်တော် bootstrap integrate လုပ်တာနောက်တင်ကနေမှာကျွန်တော် bootstrap ကို integrate လုပ်တယ်နောက်တနည်းကြောင်းလေးလာမယ်ကျေးဇူးများတဲ့မှာ wifi ကိုတော့ sandy.org ပါ